ခုတင်ဆက်ပေးမယ့်သတင်းကတော့ရုရှားမှမြန်မာရေထွက်ကုန်တွေကိုဝယ်ယူဖို့အတွက်ကမ်းလှမ်းနေဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။မြန်မာရေထွက်ကုန်တွေကိုရုရှားဈေးကွက်မှဝယ်ယူဖို့ကမ်းလှမ်းထားပြီးဒီလိုဝယ်ယူရမှာဥရောပဈေးကွက်ကိုတင်ပို့နေတဲ့စံချိန်စံကြိုးများနဲ့ကိုက်ညီတဲ့ပို့ကုန်တွေကိုသာဝယ်ယူဖို့ကမ်းလှမ်းထားတာဖြစ်တယ်လို့ရေထွက်ပို့ကုန်လုပ်ငန်းရှင်များအသင်းကသိရပါတယ်။ဒါကြောင့်ရုရှားတာဝန်ရှိသူတွေဟာမြန်မာရေထွက်ကုန်တွေကိုဥရောပဈေးကွက်ကိုတင်ပို့တဲ့အတိုင်းစက်ရုံတွေကိုလိုက်လံစစ်ဆေးပြီးမှသာတင်ပို့ရမှာဖြစ်ပါတယ်။လက်ရှိမှာဝယ်ယူလိုကြောင်းအီးမေးပေါင်းများစွာရရှိထားပြီးတင်ပို့နိုင်မှုအတွက်အစိုးရဌာနချင်းချိတ်ဆက်ဖို့လိုအပ်မှာဖြစ်တယ်လို့မြန်မာနိုင်ငံရေထွက်ပစ္စည်းထုတ်လုပ်သူများနဲ့ပို့ကုန်လုပ်ငန်းရှင်များအသင်းအတွင်းရေးမှူးဦးထွန်းအေးကဆိုပါတယ်။လက်ရှိမှာတော့အမေရိကန်ဈေးကွက်နဲ့ဥရောပဈေးကွက်တွေကိုမြန်မာရေထွက်ကုန်များဖြစ်တဲ့ငါးပစုံတွေကိုဈေးကွက်များသို့သတ်မှတ်စံချိန်စံကြိုးများနဲ့အညီတင်ပို့ရောင်းချလျက်ရှိပါတယ်။မြန်မာရေထွက်ကုန်တွေကို EU နိုင်ငံကိုတင်ပို့ရမှာ GSP အခွန်သက်သာခွင့်နဲ့တင်ပို့နိုင်မှုအတွက်ဥရောပဈေးကွက်ကိုတင်ပို့နေတဲ့အရေးအသွေးအတိုင်းတင်ပို့နိုင်မှုပြင်ဆင်မှုတွေပြုလုပ်နေပြီဖြစ်ပါတယ်။ဒါပေမဲ့ EU က GSP အခွန်သက်သာခွင့်ကိုဘလောက်ယာကိုင်းတုံးနဲ့ပေးမယ်ဆိုတာမသိရသေးပဲလာမယ့်ဇွန်လမှာစတင်ရရှိနိုင်မှာဖြစ်တယ်လို့သိရပါတယ်။လက်ရှိပြည်တွင်းမှာ EU နိုင်ငံတွေကိုတင်ပို့ခွင့်ရတဲ့မြမရေထွက်ပစ္စည်းပြည်ပြင်ထုတ်လုပ်တဲ့စက်ရုံ73ရုံရှိပြီဖြစ်တယ်လို့သိရပါတယ်ရှင်။